Hello, chị bộ đẻ alo mình là ba chị nói đâu bà thật là giống nên lý sử đó chị nói đâu thật phát xá bây giờ thật là bà ra nó chị nói đâu cháu đi bảo đi nó thì nên lý thế lý xa kia bà đấy thật chị nói đâu thu cố gắng nó ní đại thu cố gắng nó chị nói đâu quán chinh này bảo đi nó quán chinh này xua chị nói tên quán nó lâu yên mù bia tỏa bảo đi nó thì chị nói đâu thì gọn lý à nó bây giờ nó thả nó thật phát xá tuyệt dù thật là bà ra nó xin bì kê bà đấy ဒါကတော့ကျွန်တော်တို့ကဟိုဥပက်ကဟိုနော်ဒါကတော့ကျွန်တော်တို့ဟိုဥပက်ကလीနော်20 40ရက်မှာ session နေအထိဆိုပြီးဒါကျွန်တော်လည်းဒီမှာပေါ့နော်ပန်းပင်နေပြုပြင်နေနေလေးထွက်တော့နေ့တက်ကတော့လွယ်တယ်ပေါ့နော်ဘရိတ်ကတော့တပတ်စာယူရတဲ့ပေါ်လာလေးအောင်လို့ဒါဝမ်းတာလို့ပြူရိရိုက်ပြလိုက်တာပေါ့လीနော်ဒါကတော့ကျွန်တော်တို့ဟိုဥပက်က40ရက်မှာ session အထိဆိုပြီးဒါအထူးလက်ရမီတာတပတ်လုံးစာဘရိတ်က300ဟိုဘက်က
ွက်မှာလည်းဒီ plate ကဖွင့်ဖွင့်ကြီးမှာပဲအစင်ပြေသွားခဲ့ပြီလीเนาะဆိုတော့ကျွန်တော်တို့ကနေ့တိုင်းပေါက်စရာမလိုဘူးပေါက်တဲ့ခါမှာလည်းအဲ့လိုမျိုးထိထိမိမိရဖို့ပဲလိုပါတယ်နောက်ထပ်ကျွန်တော်တို့ပက်တီးနဲ့မွေးကကတော့မထွက်သေးပါဘူးเนาะမနက်ဖြန်လောက်ကျွန်တော်တို့ကထွက်မယ်လို့ညွှန်လင်းပါတယ်အလုံးမဲ့ချစ်ပေါ်လေးเนาะဒီထဲမှာကျွန်တော်နေနဲ့ဟိုယူထားတဲ့ဘော်ဒါတွေကတော့ဒီထဲမှာကျွန်တော်နေနဲ့ဒါရှီကောင်းလဲရှိမယ်ပေါ့လीเนาะကျွန်တော်လည်းပြည့်ပြတ်သွားတော့ယူကျူးမှာပဲဒါဗီလိုလေးတွေပြန်ပြီးတော့တင်မိချင်းဖြစ်ပါတယ်အလုံးမဲ့ဒါကျွန်တော်ဝမ်းသာလို့ပေါ့เนาะဒီနှစ်လေးကတပတ်စာအတွက်ကျွန်တော်နေနဲ့တာဝန်ကြီးကြီးလေးပေးနိုင်ပြီဆိုတော့တရားမလို့ကျွန်တော်ဒီတကယ်ကိုမှဝမ်းသာပါတယ်အလုံးမဲ့နောက်ထပ်ပေါ့လीနောက်ထပ်ပတ်တီးနဲ့အမွေးကက်ပေါ့လीเนาะကျွန်တော်တို့မထွက်သေးပါဘူးအဲ့ဒါတော့လိုချင်တဲ့ဘော်ဒါရန်တော့လာခဲ့ပါဦးเนาะအဲ့ဒါတော့ရှိပါသေးတယ်အလုံးမဲ့ကျွန်တော်အနေနဲ့ထိုးကွက်နေတိုက်ထိုးကွက်ဒီကိုဟိုတည်တည်ချာလေးမနေ့ဖန်မှာအစီအပြေအောင်လို့ကြိုးစားပြပါမယ်အလုံးမဲ့ဘိုင်ဘိုင်